ီတာလောကကိုခွေးတို့ဘောက်ကနေဝင်းလာပြီးတော့အခုအောက်ခြေလွတ်သွားတဲ့ဒီ forest ဆိုပြီးတော့လူတွေကပြောနေကြတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ interview မှာဖြေလိုက်တဲ့ပုံစံအဲ့လိုမျိုးဖြစ်နေတာအဲ့ဒီအကြောင်းရှင်တို့ပြောပြမယ်လားစစုံမဖို့တော့ဈေးတယ်တော့ကြွရှင်တို့စိုက်တဲ့နေရာမှာစိုက်တယ်လို့ဒါနေရာယူလိုက်တော့เนาะအဲ့ဒီတော့ဒီရဲ့သူ့ရဲ့ interview အကြောင်းပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင် तू ကအဲ့ဒီပထမဆုံးအနေနဲ့ဆိုလို့ရှိရင် तू ကမြေကွက်တွေဝယ်ထားတယ်ဆိုတဲ့အကြောင်းရန်ကုန်မှာပဲဝယ်ဖို့လို့ကြံတာဆိုတဲ့အကြောင်းပြီးကြတော့ तू ကမိဘကိုလှုပ်ကြွေးပြီးတော့မိဘပေါ်မှာ तू ဘယ်လိုတိတက်တယ်ဆိုတဲ့အကြောင်းအဲ့ဒါပြီးတဲ့ခါကျတော့ပွဲတွေပါလေသွားတယ်ဆိုလို့ရှိရင်လည်းတကယ်အမှုပညာရှင်ရုပ်ရှင်မင်းသားမင်းသမီးတွေဗီဒီယိုမင်းသားမင်းသမီးတွေကသူ့ကိုအရင်ဆုံးနှုတ်ဆက်တယ်ဆိုတဲ့အကြောင်းမျိုးတွေပြီးတဲ့ခါကျတော့အဲ့ဒီမင်းသားမင်းသမီးတွေကလည်းသူ့ကိုပွဲတွေပါလေခေါ်ပါအောင်ပွဲရှိလို့ရှိရင်ပြောပါအောင်ဆိုတဲ့ဟာမျိုးအကြောင်းတွေနောက်တစ်ခုကကြပါလဲဆိုလို့ရှိရင်သူ့မှာဆိုလို့ရှိရင်အခုဒီလားတွေအတွင်းထဲမှာဆိုလို့ရှိရင်လည်း तू ကနားရက်တောင်မှမရှိတော့ဘူးဆိုတဲ့အကြောင်းမျိုးပြီးတဲ့ခါကျတော့ဒီကထင်ရာဒီတို့ဘာတို့ပေါ့နော်အဲ့လိုရာဒီတို့ဘာတို့မှာဆိုလို့ရှိရင်ဒီ2လပေါ့10လပိုင်း17လပိုင်း2လအတွက်ဆိုလို့ရှိရင်တဲ့သူကအဲ့လိုမျိုး3200နဲ့ကိုနားရက်မရှိရက်60လုံးလုံးကိုအပြည့်သူလက်ခံထားပြီဆိုတဲ့အကြောင်းများပွဲမပါဘဲနဲ့ကိုနေပွဲတွေကြီးပဲအဲ့လိုမျိုးလက်ခံထားတယ်ဆိုတဲ့အကြောင်းပြောလိုက်တဲ့ခါကျတော့လူတော်တော်များများရဲ့စိတ်ထဲမှာကျတော့ချင်းစရာလိုမျိုးဖြစ်သွားပြီးတဲ့ခါကျအချင်းစူးသွားတာပေါ့နော်ပထမတစ်ချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်သူတချင်းနဲ့သူပောက်ခဲ့တာမျိုးမရှိဘူးအနုပညာရှင်အစောတော်လို့ပြောလဲရတယ်အစောတော်လို့မပြောလဲရတယ်နော်တေးတန်ရှင်ပေါ့အပြင်မှာဒီဝိုင်းနေမှာပါတဲ့မှာဆိုတဲ့တေးတန်ရှင်အစောတော်လို့ပြောလဲရအစောတော်လို့မပြောလဲရပြီးတဲ့ခါကျအစောတော်တွေကိုလို့တန်းညှိပြီးတဲ့ခါကျတော့ပြောလို့မရဘာဖြစ်လို့လဲခါကျတော့အစောတော်တယောက်ကဥပမာသူဆိုနေကြဒီတချင်းတစ်ပုတ်ပဲထားပါတော့အဲ့ချင်းတစ်ပုတ်ကိုဒီသေးဆိုအစိုးရမူရင်းအစိုးရတယောက်ကနေပြီးတော့ပောက်အောင်အတွက်ဆိုလို့ရှိရင်ကံရောညံရောဝရိယရောเนาะ TY အဖွဲ့သားတွေရောအားလုံးเนาะအားလုံးသူတို့အကုန်လုံးစူးစမ်းခဲ့ကြရတယ်အဲ့ဒါမှ तू ကဒီလိုမျိုးလေးခုပိခတ်ပြီးအရန်တင်လေးစို့ပြီးတဲ့အခါကျတော့ဘသူ့အမပတ်စံမပေးဘဝအမပတ်စံမပေးသူတို့အောင်မြင်သွားလို့ဟာပို့ပြီးပောက်သွားလို့ကြောတာမျိုးကတခြားเนาะဘသူစီယာမှာဝဲဆိုတာမျိုးမဟုတ်ဘဲနဲ့သူတို့ကဘသူ့အမပတ်စံပေးစရာမလိုဘဲနဲ့စို့ပြီးတဲ့အခါကျဒီလိုမျိုးစကားကြီးစကားကျယ်တွေပြောတဲ့အခါကျတော့လေလူတွေကအမြင်ကတ်ကြမှာပဲဒါသူ့ကိုမုံလုံးမှမဟုတ်ဘသူ့အမမှန်လုံးမှမဟုတ်ဒီဖြစ်နိုင်တဲ့လမ်းကြောင်းပြောပြတာရှင်းတော့နောက်တစ်ခုကကြပါလဲဆိုတဲ့အခါကျသူတဲ့မူရင်းဆိုတော့မကောင်းမှုသူဆိုတာမှပြန်ကောင်းတာတို့ခုနပြောသလိုမူရင်းဆိုတော့ respect ရှိဖို့လို့လိုတယ်သူကနေပြီးတော့ပြန်ဆိုခွင့်ပေးလို့သူတို့တွေကဆိုရတယ်ဆိုပြီးတဲ့အချိန်မှာဆိုလို့ရှိရင်ရှေ့ကမူရင်းဆိုတော့တွေကဒီတချင်းကိုပောက်အောင်လို့ဘယ်လို music arrange လုပ်မလဲเนาะ mixing တွေကအကစားတေးဒီတီးလုံးတွေအတွက်ဆိုလို့ရှိရင်ဘယ်လိုတီးမလဲဆိုတဲ့အခါကျသူများရဲ့အုံနောက်တွေနဲ့များစွာစ조사ခဲ့ရတယ်အဲ့တော့အဆိုတော်ပို့ပြောတာမမှားဘူးသူတချင်းတွေကိုသူဘယ်သူမှပေးမဆိုဘူးဆိုတဲ့ဟာအရန်ကုန်မှမှန်တယ်သူ့ဘဝတစ်လျှောက်လုံးမှာလဲเนาะသူဘယ်သူတချင်းမှမဆိုခဲ့ဘူးဆိုတာအရန်ကုန်မှမှန်တယ်အဲ့ဒါလေသူလုံးပို့လောက်တဲ့လောက်ရက်ကအဲ့ဒီနေရာမှာမှန်တယ်ကျန်တဲ့ကိစ္စတွေမှာမပြောလို့ဘူးအဲ့ဒီတော့အဲ့ဒါကြောင့်မလို့အခုဒီမှာဆိုလို့ရှိရင်လေသူပြောလိုက်တဲ့စကားတွေသူဖြစ်နေတဲ့ဖြစ်တည်မှုတွေကကြတော့လူအမြင်ကက်စရာမျိုးကြီးတွေဖြစ်သွားနောက်တစ်ခုเนาะဟိုရင်တော့မိဘတွေကတာသမီတွေကိုပညာတတ်အောင်စ조사ပညာတတ်အောင်စ조사ဆိုတာအလကားမဟုတ်ဘူးကိုကအနုပညာရှင်လုပ်မယ်မလားကိုဒီပညာတစ်ခုခုပညာဥမာ10တန်းမယ်နေနေ12တန်းမယ်နေနေဘွဲရသည်ပဲဖြစ်စေဘွဲမရသည်ပဲဖြစ်စေအဲ့ဒီဟာအပြင်ကိုအကောင်ဆုံးအကြောင်းကျုံအမှားမှန်ခွဲခြားနိုင်တဲ့ပညာရှိဖို့လို့လိုတယ်အဲ့လိုမှမရှိဘူးဆိုလို့ရှိရင်နေရာနည်းနည်းလေးရလာတယ်ဆိုလို့ရှိရင်လူတွေကအောက်ခြေလွတ်တက်ကြတယ်အဲ့လိုမျိုးဒါသူလွတ်ပါတယ်မလွတ်ပါဘူးလို့ပြောတာမဟုတ်လူတွေကအောက်ခြေလွတ်ကြတယ်ဆိုတဲ့အကြောင်းရှင်းတို့ပြောပြတာအဲ့လိုမျိုးပဲအနုပညာအလုပ်เนาะဒီလိုမျိုးတေးရေးဆိုဘာညာတွေဆိုတာအကုန်လုံးကကန်းနာတက်ပေမဲ့ဘယ်အရာမှမတည်မြဲဘူးလူဘွားဆိုတာခဏလေးရဲ့ရှင်တို့သူတို့တွေအခုဒီ TikTok တို့ Facebook တို့ပေါ်လာလို့เนาะအောင်မြင်ပြီးပေါက်မြောက်လာတာမျိုးမပြောနဲ့ဟိုးရှိခင်ကက်ဆက်ခွေနဲ့ဖွင့်ရတဲ့စတူဒီယိုတေးတန်ရှင်တွေပဲဟွာတေးတန်ရှင်တွေကိုပဲအခုချိန်မှာကြည့်လိုက်အသက်ကြီးတဲ့အခါဘယ်လိုမျိုးဖြစ်နေကြတယ်လဲဆိုတာအခုเนาะဒီဖြစ်နေတဲ့အချိန်တရင်ကားလေးအတွင်းမှာငါတီထိတ်ဆုံးရောက်နေလို့ငါဘသူ့ကိုတော့ဘလို့ကြောလိုက်မယ်ဘလို့ပြောလိုက်မယ်ဘလို့အောက်ခြေလွတ်လိုက်မယ်ဆိုလို့ရှိရင်နောက်ဆုံးကိုယ့်ဘဝအဆုံးသက်ကိုကြိုပြီးတော့ကြည်ထားလိုက်အဲ့ဒါအမှန်ဆုံးအမှန်တရားပဲလူဘဝဆိုတာခဏလေးရရှင်တို့ဒီအောက်ခြေလွတ်တာတွေတို့အောက်ခြေမလွတ်တာတွေတို့ကြောတာတို့မကြောတာတို့ခြေတာတို့မခြေတာခြေသွားလားခြေသွားပါတယ်ပေါ့အဲ့လိုမျိုးနဲ့ပဲကြည်နေလိုက်နော်အဲ့ဒီခါကျတော့လူဘဝဆိုတာခဏလေးကန်းနာတစ်ပင်မယ်ရှင်တို့စောင့်ကြည့်လိုက်ကြပါဒါပါပဲနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်